အားလုံးပဲမင်္ဂလာပါရှင်။ကျွန်မဒီနေ့တင်ဆက်ပေးမယ့်ဝတ္ထုလေးကတော့စာရေးဆရာမင်းလူရေးသားထားတဲ့ဖော်ကွာဝေးဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ရှင်။ကျွန်မမေအတ်ပါဖော်ကွာဝေးမင်းလူအပိုင်းနှစ်ကျွန်တော်ကကြပြဝါဒနာပါတယ်။ကျောင်းမှာတော့နေရန်ကတ်စားဆောင်တို့ကျောင်းမဂ္ဂဇင်းတို့မှာကြပြလေးတွေရေးတယ်။တငယ်ချင်းတွေစုပြီးလက်ရည်ကြပြစာအုပ်ကလေးတွေလည်းထုတ်ဖူးပါတယ်။မင်းလွင်ဦးကပြောသည်ခုလိုပင်အိမ်ကိုရောက်သည့်အခိုက်ဦးခင်မောင်မြင့်တို့မရှိလင်စိမ့်ဝါကအခန့်စကားပြောရသည်။များသောအားဖြင့်စိမ့်ဝါတယောက်တည်းစကားမပြောမမဝင်းကိုပါခေါ်ထားတတ်သည်။စိမ့်ဝါကစကားလဲနဲသူမို့အခန့်ရတာအစင်မသိလား။ဒီကြားထဲမိမိကိုစိတ်ဝင်စားသည်ဟုဆိုသူတယောက်နှင့်စကားပြောရခြင်းဖြစ်၍ပိုအနေခက်သည်။မင်းလွင်ဦးသည်သူ့အကြောင်းတွေကိုပြောပြတတ်သည်။သူစိတ်နေစိတ်ထားသူ့ဝါသနာတွေကိုစိမ့်ဝါအားကြိုတင်ဖွင့်ပြောထားသည့်သဘော။ဒီနေ့တော့မတန်ဝင်းမရှိ။ဦးလေးနှင့်ဒေါ်လေးနွယ်တို့ကလည်းအပြင်ခဏထွက်သွားသည်။မင်းလွင်ဦးလာလင်စောက်ခိုင်းထားပါဟုဦးလေးကမှာခဲ့သဖြင့်စိမ့်ဝါအခန့်ထားရခြင်းဖြစ်၏။သူရှိမှထိုင်နေရသည်မှာစိတ်လှုပ်ရှားဖွယ်ကောင်းသည်။အဆောင်ကမင်းကလေးတွေတဲတဲလှုပ်မယ်ဆိုလဲလှုပ်เสียပဲမင်းလွင်ဦးဤလေးတန်းပြောဟန်ဆိုဟန်လှုပ်ရှားပြုမှုဟန်တို့သည်ဆွဲဆောင်မှုအားသိကောင်းသည်အောက်ထမှတဒုံဒုံမြည်တမ်းကြားရသည်တရရောက်ဟင်းချက်ဖို့ငရုတ်သည်ထောင်းနေခြင်းဖြစ်၏မင်းလွင်ဦးနှင့်စိမ့်ဝါတို့နှစ်ယောက်တည်းစကားပြောနေကြသည်ကိုစန့်ကျင်ကန့်ကွက်သောအဖြစ်တမိန်အတန်ကိုပူကျဲအောင်စောက်စောက်ပြီးထောင်းနေခြင်းဖြစ်သည်တို့ရတွင်စိမ့်ဝါကတော့ကျေးဇူးတော်တင်မိသေးသည်ထိုအတန်တွေသာကြဲကြဲလောင်လောင်ထွက်မနေခဲ့လျင်သူ့နှလုံးခုန်တန်ကိုမင်းလွင်ဦးကြားသွားနိုင်လောက်သောကြောင့်ပင်ဖြစ်၏ကျွန်တော်တို့ကျောင်းမှာတော့ထုတ်ခဲ့တဲ့ကြပြစာအုပ်လေးလက်ဆောင်ပေးပါရစေလက်ရည်ကြပြစာအုပ်လေးတစ်အုပ်ကိုစပွဲပေါ်ချပေးသည်အဲ့ဒီထဲမှာမင်းညမှဆက်ခဲ့တဲ့ကြပြလေးတစ်ပုဒ်ကိုလည်းမျက်နှာဖုံးအတွင်ပဲစာမျက်နှာမှာထပ်ဖြစ်ရေးထည့်ပေးလိုက်တယ်စိမ့်ဝါသည်စာအုပ်ကိုရောင်၍ဖွင့်ကြည့်လိုက်မိသည်စာအုပ်အဖုံ၏အတွင်ဘက်စာမျက်နှာမှာမင်းလွင်ဦး၏လက်ရည်ဖြင့်အချစ်ဆက်ပွဲကြုံတွေ့စေမှာအသေးမာရောင်မလွမ်းပေါင်ဟုဟန်ဆောင်မရောက်ဝတ်ဒုက္ခလားမဖျားရဲ့ပြုစားရခက်လွန်းလှတယ်နော်ဤဒီကမင်းလွင်ဦးကစိမ့်ဝါကိုရီးစားစာပေးလိုက်ခြင်းပင်ဖြစ်ပေသည်စိမ့်ဝါမှာရီမန်းထားတဲ့သူရှိပြီလားယင်မင်းလွင်ဦးကမေးသည်စိမ့်ဝါကောင်းခါပြလိုက်သည်တော့ပါသေးရဲ့ဗျာစိမ့်ဝါတိတ်ဤဆက်ဆက်နိုင်လွန်းလို့ကျွန်တော်ကစိုးရိမ်မိတာဒါဆိုကျွန်တော်မှမျောလင်းချက်ရှိသေးရဲ့ပေါ့စိမ့်ဝါမဖြေအင်းလေစိမ့်ဝါအနေနဲ့ချက်ချင်းမဆုံးဖြတ်နိုင်တာကျွန်တော်နားလည်ပါတယ်အချိန်ယူပြီးစဉ်းစားပါကျွန်တော်ကတော့ကိုရေးသွေးပြီးမပြောချင်ပါဘူးကာယကံရှင်ကိုယ်တိုင်ကပြောတဲ့စကားဟာအမှန်ကန်ဆုံးဖြစ်နိုင်တယ်လို့အလိမ်ညာဆုံးလည်းဖြစ်နိုင်တယ်မဟုတ်လားကျွန်တော်အကြောင်းကိုလည်းစုံစမ်းကြည့်ပါတင်းပြေကြက်ပြေစိတ်ချနိုင်ပြီဆိုမှလက်ခံပါကျွန်တော်မျှော်လင့်နေပါမယ်မင်းလွင်ဦးကယဉ်ကျေးသည်မာနမရှိတခုပဲပြောစရာရှိသည်ခုနောက်ပိုင်းအင်ကိုမကြာခဏလာနေတတ်ခြင်းနဲ့ဈေးမှာမကြာလာဆောက်နေတတ်ခြင်းဖြစ်၏ပြီးလင်တခုခုစားပါအောင်အေးတောက်ပါအောင်စသည်ဖြင့်ခေါ်တတ်သည်ဒါကိုအလိုက်ကံဆုံးမတိတတ်သူတယောက်ဟူ၍ရောစိမ့်ဝါမတတ်မှတ်ခြင်းမှာမင်းလွင်ဦးသည်လိုတရသည့်အချိန်မှရှိသည်သူသာအလိုရှိလင်မိမချောမိမလှတွေဒါဇင်မောင်းများစွာအနက်မှစိတ်ကြိုက်ရွေးနိုင်ခွင့်ရှိသည်ဒီလိုလူမျိုးကမိမိလိုအညာတရတယောက်ကိုခုလောက်အေးဆိုင်နေတာကိုအပြစ်ပြောလို့မသင့်တော့မိမိသာအသေးလွယ်တတ်သူဆိုရင်မင်းလွင်ဦးကိုကျေးဇူးတော်တင်ရအောင်မည်ပဲခုလိုမင်းလွင်ဦးအပေါ်ဗလိုက်သည့်အတွေ့မျိုးတွေးမိတာကသူ့ဘက်ကိုတဝက်ပါနေမှန်းသိကြလာသည်
ကျန်တစ်ဝက်ကတော့တန်တရားမမဝင်းကမင်းလွင်ဦးဘက်မှထောက်ခံချက်ပေးထားသည်ရိုးသားပုံရပါတယ်ဟုဆို၏ဒါတော့မိမိကိုယ်တိုင်လည်းမြင်နိုင်သည်ပင်တန်တရားတော့ပျောက်မသွားကိုဘက်ကအားနည်းချက်ရှိနေသူတို့၏သဘောတဘာဝအတိုင်းတန်တရားကတော့လုံးလုံးကွယ်ပြောက်သွားတာမျိုးဖြစ်နိုင်မည်မထင်ထူးခြားတာတစ်ခုရှိသည်မင်းလွင်ဦးနှင့်မိမိတို့ကိစ္စကိုဦးလေးနှင့်အတော်တို့မသိဘဲနေမည်မဟုတ်တို့ရရင်ထိုကိစ္စနှင့်ပတ်သက်၍ဘာမှမပြောခဲ့ကြလူကြီးပြီးလူငယ်တွေကိစ္စဝင်မပါချင်လို့မသိချင်ရောင်ဆောင်နေသလားသူတို့ကပဲကြိတ်ပြီးသဘောတူနေလို့လားဒေါ်လေးကိုဖွင့်ဟတိုင်ပင်ကြည့်ရကောင်းမလားစိတ်ကူးမိသည်ရန်ကုန်မှာတော့ဦးလေးနှင့်ဒေါ်လေးတို့သာမိမိ၏အုပ်ထိန်းသူများဖြစ်သည်ပြောပြတင်သည်တို့ရရင်ဒီလိုဖွင့်ပြောလိုက်တာကမင်းလွင်ဦးအပေါ်စိတ်ဝင်စားမှုရှိနေလို့ဟုယူဆစရာဖြစ်နေ၏တို့ရရင်သူ့အနေဖြင့်ဖွင့်ပြောစရာတော့မလိုခဲ့ဒေါ်လေးတွေကစပြီးမေးလာခဲ့သောကြောင့်ဖြစ်၏မင်းလွင်ဦးနဲ့နင်းနဲ့ဘလို့လဲစိန်ဝါကအခြေအနေကိုအမှန်တိုင်းပြောပြသည်ဒီတော့နင်းကဘလို့သဘောရတယ်လဲစဉ်းစားနေတော့မဲသူ့ကိုနင်းလဲသဘောကျတယ်ဆိုတာဒေါ်လေးရိမ့်မိရဲ့စိန်ဝါကတိုက်ရိုက်ဝန်မခံပဲကျမသူ့ကိုမယုံသေးဘူးဒေါ်လေးဘာကြောင့်လဲအချိန်နေချင်းကတိတ်ကွာချတယ်လေနေဒီလိုပဲတွေးမယ်ဆိုတာသိလို့ဒေါ်လေးဖွင့်ပြောရတာမင်းလူအကြောင်းကိုငါတူမဘလောက်သိတယ်လဲတိတ်မသိလို့ခတ်တာပေါ့ဒေါ်လေးရဲ့သူကချမ်းသာတယ်ဆိုတာပဲသိတာအဲ့ဒါကိုမယုံကြည်နိုင်လောက်တဲ့အဓိကအချက်ပေါ့ဒေါ်လေးကပြုံးသည်မင်းလွင်ဦးကရုပ်ဖြောက်တာကြောင့်မပါဘူးလားစိန်ဝါကဘာမှပြန်မဖြေမင်းလွင်ဦးအကြောင်းဒေါ်လေးကောင်းသိပါတယ်နင့်ဦးလေးနဲ့သူ့အဖေနဲ့အလုပ်လုပ်ခဲ့ကြတာ15နှစ်လောက်ရှိပြီပဲသူတို့အိမ်ဆိုတာကိုခင်မောင်မြင့်ဖို့ကိုအိမ်ကိုရလို့ဖြစ်နေပြီမင်းလွင်ဦးကလည်းဒေါ်လေးတို့ရှစ်တင်ကြီးလာခဲ့တာဒေါ်လေးကစိန်ဝါကိုကြည့်သည်တိချင်နေသောမျက်နှာထားကိုမြင်ရ၍ကျိန်နှက်သွားပြီးကောင်လေးကရိုးသားပါတယ်တထေးသားဆိုပြီးကြွကြွဝါဝါနေတာမဟုတ်ဘူးရှုပ်ချင်းပွေချင်းနဲ့စိတ်လည်းမရှိဘူးသူကရုပ်ချောတော့သူ့ကိုကြိုက်နေကြတဲ့သူတွေကတော့အများကြီးပေါ့တချို့ရုပ်ရှင်မင်းသမီးတွေကလည်းသူ့ကိုစိတ်ဝင်စားကြတယ်သူကတော့ဘယ်သူမှဂရုမစိုက်ဘူးငါတူမဒီကိုမရောက်ခင်ကတည်းကဒီဆောင်မှာမိမလှလေးတွေအများကြီးရှိတာပဲသူဒီကိုလာတဲ့အခါမိန်းကလေးတွေကိုတစ်ချက်ကလေးတောင်ဆောင်းခဲ့ကြည့်တတ်တာမဟုတ်ဘူးနင့်ကြောင့်မှတက်တန်းဆွဲဖြစ်သွားတာနှစ်ဖူးစာပါလို့ပဲဆိုရမလားကွစိန်ဝါသည်နားထောင်ရင်းကတလှိုက်လိုက်ဖြစ်လာ၏သူ့မျက်လုံးတွေကလည်းအယောင်တလက်လက်ထွက်လာသည်ဝမ်းသာမှုကိုမျက်နှာပေါ်မှာဖော်ပြမိမတတ်ဖြစ်သွားသည်ပြီးတော့ဒေါ်လေးကသူ့အချစ်ရေးကိစ္စကိုပြောပြတာပါလားဟုတွေးမိပြီးရှက်ဖို့တတိယသွား၏ဒေါ်လေးကတော့သဘောတူတယ်ဟုပြောလိုက်သောအချိန်မှပင်သူဖြတ်ခနဲထပြီးအခန်းထဲခတ်တတုပ်ဝင်ပြေးမိလေ၏မင်းလွင်ဦးကိုယုံကြည်စိတ်ချသွားရပြီဒါဆိုရင်သူ့အချစ်ကိုလက်ခံလိုက်ရုံသာရှိတော့၏ဒီလိုလည်းမဟုတ်သေးသူ့ဘက်ကကိကင်းရှင်းရှင်းရှိတာသိရပြီးတော့ကိုယ့်ဘက်ကကိစ္စကိုလည်းသူသိအောင်ပြောပြထားဖို့လိုသည်တခါကအဖြစ်အပျက်တစ်ခုသူ့အနေဖြင့်ဘလို့မှမခံစားရတော့သည့်တိုင်ထိုအကြောင်းကိုတစ်ခါတလေမှသာခဏလောက်သတိရမိသည့်တိုင်ခုချိန်မှာသူစိတ်ကိုရှင်းလင်းနေပြီဖြစ်သည့်တိုင်တကယ်ဖြစ်ခဲ့တာတော့ဖျောက်ဖျက်ပြစ်လို့မရရုပ်ရှင်ဖလင်ကော်ပြားလိုမလိုချင်သည့်အခန်းကိုဖျက်ထုတ်ပြစ်လို့ရတာမျိုးမဟုတ်ဒါကိုခုကလေးကဖွင့်ပြောထားရမည်အထူးသဖြင့်မင်းလွင်ဦးလိုလူမျိုးကိုဖွင့်ပြောထားရမည်ထို့ကြောင့်ကိုမင်းလွင်ဦးရှင်အဆဆရရစဉ်းစားပြီးမှဒီစာကိုရေးလိုက်ခြင်းပါပဲဒီစာဟာကျမပေးတဲ့အဖြေဖြစ်တယ်လို့ကျမဘက်ကမေးတဲ့မေးခွန်းလည်းဖြစ်တယ်ဆိုတာဖတ်ရင်းနဲ့သိလာပါလိမ့်မယ်
အမှန်တိုင်းပြောရရင်အစသူ့မြေတာကိုမယုံရဲခဲ့ဘူးယောက်ျားတွေဟာအချစ်ကိုမျက်စိနဲ့ရွေးကြတယ်မိန်းမတွေကတော့နားနဲ့ရွေးတဲ့တယ်လို့အဆိုရှိပါတယ်ကျမကတော့အချစ်ကိုမျက်စိနဲ့ရွေးပြီးနားနဲ့အတီးပြုတ်ခဲ့တာပါကိုမင်းလွင်ဦးရဲ့မြေတာကိုအခုတော့ကျမယုံပါပြီဒါပေမဲ့အချစ်ဆိုတာဘဝတစ်ခုကိုဝယ်ယူဖို့ဆရံပေးတဲ့သဘောလို့ကျမထင်တယ်အချိန်မရွေးပြတ်ပြားသွားနိုင်တယ်ဘာကြောင့်ဒီလိုပြောရတာလဲဆိုတော့အရင်ကတယောက်နဲ့တယောက်တစ်ခါမှမမြင်ဘူးမသိဘူးခဲ့တဲ့လူနှစ်ယောက်ဟာနောင်တစ်သက်လုံးအတူတူနေသွားကြဖို့ကိစ္စမှာအခက်အခဲတွေရှိနိုင်တယ်ထင်လို့ပါတယောက်အကြောင်းတယောက်သိဖို့လိုပါတယ်တယောက်စရိုက်ကိုတယောက်ကနားလည်ဖို့လိုပါတယ်တယောက်အပြစ်ကိုတယောက်ခွင့်လွှတ်ဖို့လိုပါတယ်တယောက်အတိုင်းဝိုင်းမှာတယောက်ကဝင်ဆက်မှုလိုပါတယ်ကိုမင်းလွင်ဦးထပ်ပြီးစဉ်းစားလို့ရအောင်ကျမအကြောင်းပြောပြပါစီကျမတို့နှစ်ယောက်ဟာအခြေအနေချင်းတိတ်ကွာခြားလွန်းလာပါတယ်ကျမမှာအဖေမရှိတော့ဘူးကျမတို့မှရှိရဲ့လယ်ကလေးကိုအငားချတာပြီးရတဲ့ငွေနဲ့သားမီးနှစ်ယောက်ထိုင်စားတောက်နေကြရတယ်ကျမအခုလိုရန်ကုန်လာနေတာကလည်းအလောက်ကိုင်းရှာဖွေဖို့ပါပဲဦးလေးတို့ဒေါ်လေးတို့ကကြွေးရလို့သာစာပေးစာယူတင်တန်းကိုဖျောက်ဖျောက်တက်နေနိုင်တာပါကျမရဲ့တစ်လအသုံးစရိတ်ဟာကိုမင်းလွင်ဦးရဲ့တမနက်စာတော်ရှိပါမလားနောက်တစ်ချက်ပြောလိုတာကအရေးကြီးဆုံးအချက်ပါတည်တည်ချာချာဖတ်စေချင်ပါတယ်ဟိုတစ်ခါရီမန်းထားတဲ့သူရှိသလားလို့သူမေးတော့ကကျမခေါင်းခါခဲ့မိရဲ့ဒါပေမဲ့တခါတုန်းကတော့ရှိခဲ့ဘူးပဲဆိုတာအခုပြောပြပါစီအဲ့လူကကျမကိုတကယ်နဲ့ကချစ်ခဲ့တယ်လို့ထင်မိရဲ့ကျမကလည်းနည်းငယ်သေးတာ哦ဒါပေမဲ့နောက်တော့သူကကျမထပ်ပိုပြီးလှတဲ့ချမ်းသာတဲ့အမျိုးသမီးတစ်ယောက်ကိုတွေ့တော့ကျမကိုလုံးဝလှည့်မကြည့်တော့ဘူးလေကျမမငိုပါဘူးကိုမိုက်ပြစ်ကိုခန့်ဆိုပြီးထိတ်မိခံခဲ့ပါတယ်သူနဲ့ပတ်သက်ခဲ့တဲ့ကာလအတွင်းမှာကျမဟာမိန်းကလေးတို့ရဲ့အိမ်တွေကိုတဆန်ချီမြင်းမြောက်မစွန်းတင်အောင်စောက်ရှောက်နိုင်ခဲ့တာကိုပဲကိုကျေးဇူးတင်ရပါသေးတယ်ဘာပဲဖြစ်ဖြစ်မိန်းကလေးတယောက်ဖို့ရည်စားပြက်ခဲ့ဘူးတဲ့ဆိုတာအလွယ်တကူပယ်ဖြတ်ပစ်လို့ရတဲ့ချွတ်ယွင်းချက်တစ်ခုမဟုတ်ဘူးလို့ကျမထင်တယ်ကိုမင်းလွင်ဦးကျမအပေါ်ထားတဲ့မေတ္တာဟာဖြူစင်တန့်ရှင်းတယ်လို့သိရတော့ကျမနဲ့မတန်ဘူးလို့ဆုံးဖြတ်လိုက်မိပါတယ်ကိုမင်းလွင်ဦးဟာစီးပွားရေးအရာကိုရုပ်ရည်အရာကိုဖြူစင်မှုအပိုင်းမှာရောအဖက်ဖက်ကကျမထက်အဆမတန်တာနေပါတယ်ကိုမင်းလွင်ဦးဘက်ကသာနှိမ့်နာစရာရှိနေပါတယ်ကျမလုံးဆဆင်းရဲရဲရုပ်မလာတဲ့ရီးစားပြတ်မတယောက်ကိုအရေးစိုက်မနေပါနဲ့တော့ကိုမင်းလွင်ဦးနဲ့ထိုက်တန်တဲ့ဒန်းတူရီတူမိန်းကလေးတွေအများကြီးရှိပါတယ်ကျမကိုနမလေးတယောက်လိုသာဆက်ချင်နိုင်မယ်ဆိုရင်ကျေးဇူးတင်ပါပါခင်မင်းနဲ့စိန်ဝါအားလုံးကျေးဇူးများတင်ပါတယ်ရှင်စိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်